ပစိဖိတ်ကျွန်းစုနိုင်ငံတွင်နှင့်လုံခြုံရေးဆိုင်ရာသဘောတူညီချက်ရဖို့ဆွေးနွေးရမှာသဘောတူညီမှုမရတဲ့အပေါ်စိတ်ပြက်မိကြောင်းတရုတ်နိုင်ငံတိုင်းဝန်ကြီးဝမ်ယီကပြောပါတယ်တရုတ်နိုင်ငံတိုင်းဝန်ကြီးဟာပစိဖိတ်ကျွန်းစုနိုင်ငံတွေကိုလှည့်လည်သွားရောက်နေတာပါသူဟာလောလောဆယ်ဖီဂျီကိုရောက်ရှိနေပြီးပစိဖိတ်ကျွန်းဆယ်နိုင်ငံနဲ့အွန်လိုင်းကနေဆွေးနွေးခဲ့ပါတယ်ကျွန်းနိုင်ငံအားလုံးကတရုတ်ကပေးတဲ့စီးပွားရေးနဲ့ကိုဗစ်ကူးစက်ကာကွယ်ဆေးအကူအညီတွေကိုလက်ခံပေးမယ်။တရုတ်ရဲ့လုံခြုံရေးဆိုင်ရာတောင်းဆိုမှုတွေကိုတော့လက်မခံဘဲအချိန်ယူဆွေးနွေးဖို့လိုမယ်လို့တုံ့ပြန်ကြပါတယ်။ပစိဖိတ်ကျွန်းနိုင်ငံတွေကိုတောင်တရုတ်ပင်လယ်လိုစည်ရေးအင်အားပြန်ဆိုင်မှုဖြစ်လာမှာကိုမလိုလားတဲ့အတွက်တရုတ်ရဲ့စည်ရေးအကူအညီဆိုတဲ့အသုံးအနှုန်းတွေကိုလက်မခံနိုင်ကြောင်းနိုင်ငံသားဝန်ကြီးဝမ်ယီကိုပြောလိုက်ကြတာပါ။ပစိဖိတ်ကျွန်းနိုင်ငံတွေအနေနဲ့အများကြီးတွေးပြီးစိတ်မပူဖို့တရုတ်နိုင်ငံသားဝန်ကြီးကဆိုပါတယ်တရုတ်နိုင်ငံနဲ့တခြားဖွံ့ဖြိုးဆဲနိုင်ငံတွေရဲ့ဘုံဖွံ့ဖြိုးတိုးတက်မှုနဲ့တာယာဝါပြောရေးကသာပုံမူတရားမျှတပြီးပုံမူဖွံ့ဖြိုးတိုးတက်တဲ့ကဘာကြီးကိုဖန်တီးနိုင်မယ်လို့လဲဝမ်ယီကဒေါသတကြီးနဲ့ပြောဆိုသွားကြောင်းဖီဂျီနိုင်ငံကလာတဲ့သတင်းတွေမှာဖော်ပြထားပါတယ်ခင်ဗျာ